ไม่ได้ยินเสียงสาวคนเดียวอุ้มไม่ได้จ้าเดียวอะไรเนี่ยเราจะอุ้มอะไรเนาะไอ้มาติดสารเดียวเดียวสาวคนเดียวเอาอะไรเนี่ยสาวคนเดียว
ထာဝရဘုရားသခင်ကြောင့်ဒါပေမဲ့ခြားတည်မတည်တဲ့ညာမေတ္တာဖြစ်တယ်သူရဲ့အဆုံးအမ်ဒီရောတာပေါ်တယ်ဒုက္ခတွေတာပေါ်တယ်အဲဒီမှာပြန်ပြီးတဲ့ဖြစ်ကြောင့်ဘုရားသာဟောတယ်ဧဟောရဲ့ခန္ဓာတရားနာပိဋကတူရဲ့အနာရောက်သိရှိတယ်သူရဲ့ပညာတို့ဘုရားအဲဒါဝတိဘုရားနှုတ်နဲ့အာသာအဲ့ဒါမြန်မာလာအများကြီးလုံးမှတ်တာပေါ့ အဲ့မှာအားရရှိရတယ်တရားမြတ်ပါလားလို့လည်းခေါ်နေကြတယ်။အဲသူမြေသားတော့ဘုရားရှင်ကထောက်ခံထားတယ်။အဲ့ဒါဒီတရားဟောတော့ငါအလုပ်ဒီကောင်းနေတယ်။အန္တရာယ်မဖြစ်ဘူးလား။ဒီလိုမျိုးကြီးကမဖြစ်ဘူးနော်။ဒါနဲ့ဘုန်းတော်ကယူနေတယ်တမန်တော်အန္တရာယ်မထေစီရရတာ။အားလုံးရတယ်ပြီးတော့အလုပ်ရင်းသူ့တောင်းလို့လားတဲ့ရှင်ဘုရား။ အဲ့မှာပဲတရားဟောလာဟောတာပြီးတော့ပြန်သိပေးထားတာဖရာလို့ဖရာကခွင့်တောင်းထားနော်။ဘုရားဟောတော့ငါအကြောင်းကိုအရင်ချုပ်ပြီးတော့သုံးရလို့ခေါ်တယ်။ဒီကောင်းပြီးဖရာရှင်ကအရင်ချုပ်နေတဲ့သူကိုသင်ထားတာ။အဲ့ဒါကိုအာမုံဆောင်ထားတာလို့ခေါ်ကြပါ။သံဃာမဏေပဲကြာပါရောပါနော်။အဲ့ဒီမှာပါပါလဲဆိုတော့ဓမ္မစကြာရဲ့အဲဒီလို့ခေါ်တဲ့အပိုင်ကလေးပါ။ဘုရားရဲ့အင်းကြီး အဲ့လိုနတ်ပြီးတော့သဘောတူတယ်နော်နတ်ပြီးတော့ရသဘောတူရတယ်ဒီမတူရတဲ့ကြီးတဲ့ကောရီးယားမြန်မာနဲ့အမြန်ရန်ကြီးသမုဒိယဓမ္မသဗ္ဗန္တံဒီလိုလားအဲ့ဘုရားရှင်ကတရားမြင်သွားပြီလို့ဘုရားထောက်ခံတယ်အဲ့သူနာမတကံမြန်မာဆက်ရှိကလေးတဲ့ပြန်မှာပြောတယ်နော်နတ်ဒီဒီပေါ်စင်းနေနေရတယ်မြင်ပြီးတဲ့အခါမှာသစ္စာမြင်ပြီးတဲ့အခါ အနန္တသောပေါက်သွားပြီနော်သစ္စာပိုင်းခြားသိပြီလားနော်။ယင်ပြီးတဲ့နောက်မှာကြွေးကြော်တဲ့အတန်ရှိတယ်။အဲဒီညာပြီးတဲ့ပြင်မဲ့အေတံသဘောဝတ္တပါရဏတိယအတိပတ္တိပြေရအနုဿာဓမ္မစက္ကံဘောဓိတံအပတိဝတိယသမနေနာဝါသီဝါဒေဝေနာဝါမာရီနာဝါယမုနာဝါကိနာစီဝါဘောဓာ အဲ့နဲ့တောင်အထက်ပေါ်ကြည့်အောင်နော်ပြီးတော်ရတယ်။တရားပေါ်လာမြတ်တမန်ပါတယ်မပြန်ပြရဘူး။ယသဗျာရှင်ဒီကေနာစီသမေနာပါ။သံဃာတော်တမန်နာ၊သံဃာတော်ပြေမနာ၊သံဃာတော်နတ်နာနဲ့ပြန်လာ။မတိနိုင်တဲ့တရားမဟုတ်တဲ့တရားကိုတရားရှင်ဟောပေးနေပြီလို့ပြောကြတာ။ဒီကအချက်ပဲနော်။အဲ့အဲ့တော့ဘုန်းတော် တမနာသာဘယ်လိုပုဂ္ဂိုလ်ကြီးလဲလို့ပြီးတဲ့အခါမှာဝိညာဉ်နဲ့အချိန်နဲ့ဝိညာဉ်နဲ့အဲ့ဒါကိုသိပြီးသွားတယ်ပုဂ္ဂိုလ်ကြီး။တမနာရင်ရှိတယ်။အလားဥဒ္ဒရာရဲ့သိတဲ့ပါးကကြားလို့နော်။အဲ့တဲ့ပါးကရှေ့ကပါလေးတယ်။ရှေ့ကပါသဘောပါလေးနဲ့မြင်နိုင်တယ်။တမန်တော်အားကောင်း။ဒါကမြင်နိုင်တာပဲအဲ့ပုဂ္ဂိုလ်ကြီးခန္ဓာ၅ပါးပိုင်းခြားမဟုတ်။ တသိရဲ့အချိန်မှမနေနိုင်တော့ဘူး။ပြီးတော့တက္ကမတိပြောင်းတယ်တသိရော။ဒီချိန်ကိုပိုင်းခြားပြန်မယ်တော့လေ။အမြင်ညာမှုတဲ့သူမဟုတ်နိုင်ကြဘူး။အဲ့ဒါပေါ်ဖတ်ပြီးတော့ဒီသူ့ကိုပြန်စစ်ကုသမာရိယတက္ကမပြန်လား။သဘောရလား။တက္ကမြမနာကြီးတွေသာအခုတောင်ရှိသေးတယ်။အဘဒရကေမာလိုပဲတဲ့ပိဋိနေနေ အာမသာရဲ့ရေပေါင်း90တရားလေးလိုရတယ်။ဒီမြတ်ဒီမှာဘုရားကြီးတွေတော့ပြန်မရဘူးနော်။တကယ်လို့စင်ရဲ့ပုံပုံလေးတွေပါ။အဲဒါအောင်ပွင့်ကြရင်တိတ်ခါအောင်လို့ဆိုရင်လူ၄-၅လုံးလာပြီးပြောကြတာဆရာဝန်နဲ့ဆစ်ဆစ်လို့နားမလည်ဘူး။အာသာမသာပဲရေငန်းတယ်ဘုရားမလည်းပေါ့။ပိဋိတယ်နေတာအဘဒ္ဒတမလို့ဒီလိုပုံပုံလေးကဘာများစွာမြင်နေတယ်တမလေးဘုံလို့ပေါ်ကောင်း။ဒါမလို့ခန္ဓာ၅ပါးကြာလို့တည်။ ပါစေဒီမှာမြင်နေတာ။ဒါတကယ်ကြောင့်ပဲ။အမောနဲ့။ဒါကနတ်ရဲ့မန္တန်ဒီဒိဗ္ဗစံကိုရှိတော်တယ်ခန္ဓာ၅ပါးကိုမြင်လားဆိုတော့မဟုတ်လည်းမဟုတ်လည်းဒီလည်းမသိဘူး။အဲဒီမှာပါဗျာမှာကြတော့ပုံနေတယ်ကဘာတစ်ထောင်ထောင်နေနေတာတဲ့။ဘယ်လောက်တယ်လဲ။အမောနဲ့။အဲမလို့ခန္ဓာ၅ပါးပိုင်ကြမဟုတ်။အဲတပိဋကညာတော့အရာပဲလို့မှတ်ထားရပါပဲ။ဟုတ်ပါလား။
ဖျားတရားစစ်စင်ငယ်လို့လက်ခံကျင့်သုံးတဲ့မှာလည်းဖျားတို့မြင်ရဲ့အမြင်ဘုရားဒါဖျားလည်းငယ်တရားမပြောပါဘူး
Ya
ဖြစ်သွားတာပဲ။ဟုတ်ပါဘူးလား။ဗျာဒါကတော့ကောင်းတဲ့ပုံစံဆိုဥပ္ပါဒံဖြစ်သွားတာပဲ။အဲ့ဒါလည်းအကြည့်များများဆုံးပြင်းနေဆွဲသွားတာ။
ไอ้เกมมาเนี่ยเนาะเชิญอ่านพี่รออติวนะเป็นพี่รอวาทนาธรรมะนี่ในงานนี้ดีอย่างนี้เนี่ยเราอ่านมาเนี่ยพิจารณาญาณรู้ดีขึ้นมาแล้วมันดีก็เหมือนเป็นความหาแล้วก็ดีมาแล้วปูมาแล้วเมื่ออากุศลรู้ดีแล้วตอนนั้นดีแล้วเราจะได้ดีแล้วอธิษฐานมือเลยเขาบอกนะพิจารณาไปแล้วตัดว่าเชิญนะที่พี่เนี่ยพิจารณาแต่แกชี้ด่านตัดว่าป่าละ ถ้าตัดว่าเทียนจะเป็นยังมาที่ตาเขาบอกนะนั่นเลยเป็นเนาะมันมีความมีอีกแล้วขณะนั้นว่าตัวเดียร์หรือเลยที่ทำรูปบ้านคุณหลวงยงกีมุ่งเนี่ยเล็กแค่เนี่ยอะไรเล็กแค่เนี่ยยงกีมุ่งเนี่ยคุณเนี่ยในมุมเราเขาคงว่าไปญาติบ้านนะยงกีก่อนเล็กแค่เนี่ยก็ตัดว่าไม่ใช่เจ้าเขาไม่เคยชาติเนี่ยแม่นี้เป็นตัวอย่างเขาบอกนะเอ็ดขาดพูดดู นี่ดีกว่าแต่อันไหนเนี่ยเปลี่ยวดีกว่าเจ้านาดีดีเพราะนั้นสามสี่ด้านสิบกว่าเจ็ดกว่าสิบยังไม่เจ็บบาดเลยดีนาดีดีสั่นเลยเย็นมีสิว่าเป็นคนสั่นกุบบาเนี่ยพ่อเมียได้ที่จะได้ดีกว่าเมียมาเลยพี่อาอะไรเนี่ยที่จะได้ดีกว่าเมียดีกว่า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 
ောင်းတဲ့ဖြစ်ဆောင်းမယ်ဆိုဒီလက်လူလိုပဲပြည့်ပြည့်ဖြစ်ပေါ်ပြီးရှေ့ဆက်မလားဆုံးတတ်မလားဆုံးတတ်ပါဘူးကျန်လာပါမလားဘယ်လိုပြီးထားရမယ်เนาะကောင်းပြီဆက်စစ်တယ်เนาะဘာလို့စိတ်ကြောင့်လဲဒီမိမိနားပြေနေเนาะဖြစ်ပြတဲ့ဘာတရားကတော့စိတ်ကြောင့်မှတောင်းရင်သိရင်ဖြစ်ပြကနားလည်ဆောင်းပါပါတယ်စိတ်နဲ့ပတ်သက်လို့ခုနကစကားပြောပြအောင်เนาะစိတ်ကြောင့်စာရပတ်တာမရှိလို့ပါဗျာတဲ့စာရပတ်တာပါလေမရှိလို့ခင်ဗျာပါဗျာဆိုမျိုးကမေးတာပမာဏလဲဆိုအမေကမှမေးတာမေးခံရတာမာသီဆိုတော့ဗျာပါဘူးဗျာเนาะအမှားတွေပါပဲမေးတာအဲ့ဒါမေးရလည်းပဲတတတကယ်ဒီဝိုင်းကြီးမှာတဲ့အဲ့ဒါအကြီးရဲ့ချင်းမခံတာတန်းလေးရဲ့ဒီဉာဏ်နဲ့ပတ်သက်စကားတလုံးအဲ့ဒါကိုပြောရအများတန်ခံရှိဒီလိုလူတွေမှာလည်းဖျားရှင်းပြနေတော့အဲ့ဒါအကြီးကြီးတွေကအေးစာနဲ့လုံးနဲ့တွဲမြင်တဲ့နေရာမှာမဟာစီးတဲ့သာလာဝေးလို့သူရဲ့ပုံတော်ရောက်လို့ပဲဘုရားရှိခိုးအမြဲသာကိုပေါ့ဖတ်နေတာပါပဲ။ဒါစိတ်တောင်းပြီးတော့ဆရာမြတ်ကြီးကပြည့်စုံပြည့်စုံမတင်ရတော့ဝမ်းမရဘူး။ဒါမလို့စိတ်စိတ်တည်းကိုကြုံထုတ်ပြဒီလိုနဲ့ကြာပြီးတော့မင်းတို့ပဲဒီလိုနဲ့မှာသက်ကံအပြည့်စုံတဲ့ပဏ္ဍိန်ပြည့်စုံတဲ့တိုင်ကြီးသာအမေရှိတိုင်းတော့ဘုရားအောင်ပြီးဒီပဌာန်းမိတာလေးနော်။တန်းလိုက်တော့သက်ကံမှာအကျင့်90ရှိတယ်။ဘာလို့လဲ။90။ညာလုံးသက်တယ်ဆရာကအဲ့ဒါသာပါလို့မိပြီးတော့ခွန်ကြီးကတက်ကမာမာသိမဏိတက်ဖို့တော့ဆိုင်းသွင်းလိုက်ပါပါစစ်စစ်လေးတွေတိုက်တဲ့စမြင်မှုထားသဘောပေါက်သွားလို့တရားကျင့်တာအနံွယ်သွားတယ်အပြညာဟောတဲ့အခါကျတော့အချို့စစ်စစ်တိုင်းလေးတွေရဲ့အိမ်ကမြင်မှုတဲ့ပုံစံခက်ခဲရှိတာပေါ့နော်အဲ့ဒါတရားဆိုင်တဲ့တရားဥစ္စာကအိတ်စက်ကိုထုတ်ပြရတာအဲ့ဒါပုံလေးထုတ်တာကြည့်အောင်တပတ်ပုံရှင်းမှာနော်ဒီအောင်မီလုံးလေးလင်းနေဆိုတာအဲဒီမှာနဲ့တင်းကလေးနန်းကျော်လေးကိုပြစ်စက်ဖြတ်တာနော်တစ်ခါဖြတ်ရင်တော့တစ်ခါလင်းသွားတယ်နောက်တစ်ခါတက်တစ်ခါတော့ဟောအရင်ကတည်းကဆက်တယ်ဆင်းရတာမှလို့ပဲနော်အတိတ်တည်းအစားထိုးတာလားအဲ့ဒါကိုထိန်းချုပ်တဲ့အခါကျတော့တစ်ဆက်ကမှ10ချိန်ဖြတ်ခိုင်းတယ်တော့ကြည့်အောင်နော်10ချိန်ရထားတယ်နောက်တစ်လုံးပြန်ရမှာဒါမှတရားရှုရင်နားလည်တော့မှာနော်ထာဖြတ်တဲ့ခါတော့အတိအတိအသာထိုးလာမှာပါ ရှေ့ရလောက်ကရှိသေးလား။ဒါကလုံးဆရာကမှအတိအတိပဲရှိတယ်အဟောင်းရှိပါမလား။ဒါကနော်။တိတိလောက်ကအဟောင်းကပြန်လာပါမလား။အချိန်နဲ့ကြည့်တော့ပြီးဆုံးသွားတယ်။တစ်ဆယ်ဆိုရင်ပုံပြန်လာမယ်ခင်ဗျာတဲ့ပြီးလိုက်ပါ။မပြတ်တတ်တော့ဖြစ်လာပြီနော်။ဒါလည်းပဲအတိအတိအသာထိုးမှမရင်းဘူးလား။ရှိနေတယ်။အားကြောင်ကောင်းတာခင်ဗျာတဲ့။30ပြည့်သွားရင်ညီသွားတယ်ဒီလိုမျိုးပြီးပါနော်အဲဒါလေးကစမ်းထားလို့ဆက်ချဆက်ကောဆက်ဆို30ပြည့်မှဒီလိုရသွားပြီမြဲတယ်မထင်ရဘူးလားရှင်းနေအောင်အဲဒီဘုံလုံးအကျဉ်းသွားတာဟုတ်ပါလားအရင်ရပြီလားပြန်လာအောင်အခုလည်းဘုံတို့လည်းဒါရချပါနာဘလို့ပဲတည်တည်စိတ်နဲ့ရှင်းသိတာလေဟုတ်လားအောင်တဲ့ရင်စိတ်ကလာလာပေါင်းမစတဲ့တဲ့ကပလာပေါင်းမသိနိုင်ဖြစ်တော့ကြာငါတရာပေါ်တော့စိတ်ကအားလည်းဆိုတော့ဟုတ်ပါဘူးလေပဒမြအားလုံးကအဟောင်းကအတိတ်တက်လာစိတ်ကလာယုတ်တယ်လည်းမမြင်ဘူးတော့မပြတ်ဖောက်ပြန်ပြီးသိနေတာတော့ကောင်းတန်ကြပေါင်းတို့ဒီလိုနေနေသွားရအောင်နော်
ဒီညာဆန်းထားတာအဲ့တော့ကျောင်းနာမလားရှိလို့ပြောတာတဲ့နောက်ကြည့်ရဖြစ်သက်တာအဲ့တော့ဘုရားမိရှိတာမနောပေါ်ကအာလုံးကြီးထားတဲ့ခါတက်သွားခြင်းညာမလားဘုရားကြောက်ပြောင်းနေတဲ့ပုံတွေလားဟုတ်တယ်ဒက်ရှိလိုက်နေတဲ့ပုံမှန်ထိတယ်သူမြစ်စီမေရှိလိုက်တာလည်းမကြည့်ပဲနဲ့ညံပန်းနေတာပါမလားဘုရားအဲ့တော့ခင်ဗျားမျက်နာလို့ပေါ်သွားလားခင်ဗျားဘုလို့ပေါ်သွားလားရှင်းစံမလားသုတ်တယ်မလားဟုတ်တယ်အ
ဒီနေ့ကလည်းတော့ပေါ်မီအားလုံးဒီမေတ္တာပို့ရအောင်ဆက်ပြီးခန္ဓာဇာတိငြိမ့်နေကြပါစေ။ဆောရပါစေ။